grammar အခြေခံအားနည်းတဲ့သူတွေအတွက်အလွယ်ဆုံးပုံစံလေးနဲ့ပကံမျိုးအကြောင်းကိုမြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးပြထားပါတယ်။ဒါလေးတွေက speaking ပြောတဲ့အခါမှာလည်းပို့ပြီးတော့အကျိုးရှိစေတာမို့လို့ဗီဒီယိုလေးကိုစလိုက်ကြရအောင်နော်။ပကံကမြန်မာပြည်မှာရှိတဲ့ရှေးဟောင်းမြို့တစ်မြို့ဖြစ်တယ်။ပကံကဖြစ်တယ်ဆိုတော့ Bagan is ဘာဖြစ်တာလဲရှေးဟောင်းမြို့တစ်မြို့ဆိုတော့ an old town မြန်မာပြည်မှာဆိုတော့ in Myanmar ဒါကြောင့်မို့အားလုံးပေါင်းလိုက်မယ်ဆိုရင် Bagan is an old town in Myanmar ပကံကမြန်မာပြည်မှာရှိတဲ့ရှေးဟောင်းမြို့တစ်မြို့ဖြစ်တယ်။အဲ့ဒီမြို့ကအလွန်ကြော်ကြားပါတယ်။အဲ့ဒီမြို့ကဖြစ်တယ်ဆိုတော့ it is အဲ့မြို့ကဆိုတာပကံကိုနန်းစားသုံးထားတာဖြစ်လို့ it ကိုသုံးပါတယ်။အလွန်ကြော်ကြားတယ်ဆိုတော့ very famous အလုံးကိုပေါင်းလိုက်ရင် it is very famous အဲ့ဒီမြို့ကအလွန်ကြော်ကြားပါတယ်။ပကံမှာများစွာသောဂူဖျားတွေရှိပါတယ်။ပကံမှာရှိတယ်ဆိုတော့ Bagan has ဘာတွေရှိတာလဲများစွာသောဂူဖျားတွေဆိုတော့ many temples ဒါကြောင့်မို့ Bagan has many temples ပကံမှာများစွာသောဂူဖျားတွေရှိပါတယ်။ကဲဂူဖျားတွေကဘယ်လိုပုံစံလဲဆိုတာသိရအောင်နည်းနည်းပြောပြရအောင်နော်။ထိုဖျားတွေဟာအလွန်အိုဟောင်းပြီးနှစ်သက်ဖို့ကောင်းပါတယ်။ထိုဖျားတွေဟာဖြစ်တယ်ဆိုတော့ they are ဘာဖြစ်ကြတာလဲအလွန်အိုဟောင်းပြီးတော့နှစ်သက်ဖို့ကောင်းတာဆိုတော့ very old and beautiful ဒါကြောင့်မို့ they are very old and beautiful ထိုဖျားတွေဟာအလွန်အိုဟောင်းပြီးတော့နှစ်သက်ဖို့ကောင်းပါတယ်။ပကံကိုဘလို့လူတွေလာကြတာလဲဆိုတာလေးပါထပ်ပြီးတော့ပြောရအောင်။ကဘာတဝါမှလူတွေကပကံကိုလဲပတ်ကြပါတယ်။လူတွေကလဲပတ်တယ်ဆိုတော့ people visit ဘယ်ကလူတွေလဲကဘာတဝါမှလူတွေဆိုတော့ from all over the world ဘယ်ကိုလဲပတ်တာလဲပကံကိုဆိုတော့ပကံပဲပေါ့ဒါဆိုရင် people visit Bagan from all over the world ကဘာတဝါမှလူတွေကပကံကိုလဲပတ်ကြပါတယ်ဒါဆိုရင်ပကံကဘယ်မှာရှိရလဲပကံသည်မြန်မာပြည်၏အလဲပိုင်းမှာရှိပါတယ်ပကံကဖြစ်တယ်ရှိတယ်ဆိုတော့ Bagan is ဘယ်မှာရှိတာလဲမြန်မာနိုင်ငံရဲ့အလဲပိုင်းမှာ in the middle of Myanmar ဆိုတော့ Bagan is in the middle of Myanmar ပကံသည်မြန်မာနိုင်ငံ၏အလဲပိုင်းမှာရှိပါတယ်ကဲဒါဆိုရင်နောက်တစ်ခုပြောမယ်အဲ့ဒီမျိုးကအေယာဝတီမြစ်ရဲ့ဘေးမှာရှိပါတယ်အဲ့ဒီမျိုးကရှိပါတယ်ဆိုတော့ it is ဘယ်မှာရှိတာလဲအေယာဝတီမြစ်ဘေးမှာဆိုတော့ by the Ayawari river ဒါကြောင့်မို့၎င်းကအေယာဝတီမြစ်ရဲ့ဘေးမှာရှိပါတယ် it is by the Ayawari river ရာသီဥတုကပူပြင်းပါတယ်ရာသီဥတုကဖြစ်တယ်ဆိုတော့ the weather is ဘာဖြစ်တာလဲပူပြင်းတာဆိုတော့ hot ကဲဒါဆိုရင်ရာသီဥတုကပူပြင်းပါတယ် the weather is hot ဒါဆိုရင်နောက်ထပ်တစ်ချက်အနေနဲ့ပကံကဘယ်အချိန်ကလေးကရှိနေတာလဲဆိုတာလေးကိုထပ်ပြီးတော့ပြောရအောင်ပကံကိုလွန်ခဲ့သောနှစ်ပေါင်းများစွာကတည်ထောင်ခဲ့ပါတယ်ပကံကိုတည်ထောင်ခဲ့တာဖြစ်လို့ Bagan was built အတိတ်ကာလဖြစ်လို့ was ဝါကိုသုံးထားပြီးတော့ verb စစ်နဲ့ရေးရတာကြောင့်မို့လို့ was built လို့ရေးလိုက်ပါတယ်ဘယ်ချိန်ကလေးကတည်ခဲ့တာလဲ many years ago လွန်ခဲ့သောနှစ်ပေါင်းများစွာကကဲဒါဆိုရင် Bagan was built many years ago ပကံကိုလွန်ခဲ့သောနှစ်ပေါင်းများစွာကတည်ထောင်ခဲ့ပါတယ်ဘယင်းတွေကအဲ့ဒီမှာဂူဖျားတွေတိဆောက်ခဲ့ပါတယ်ဘယင်းတွေကတိဆောက်ခဲ့တာဖြစ်လို့ the king's bid အတိတ်ကာလဖြစ်လို့ BUILD bid ကိုသုံးထားပါတယ်ဘာတွေတိဆောက်ခဲ့တာလဲဂူဖျားတွေဆိုတော့ temples ဘယ်မှာတိဆောက်တာလဲအဲ့ဒီနေရာမှာဆိုတော့ there အဲ့ဒီနေရာဆိုတာပကံကိုရည်ညွှန်းတာဖြစ်ပါတယ်ဒါဆိုရင်အားလုံးပေါင်းလိုက်မယ် the king's bid temples there ဘယင်းတွေကအဲ့ဒီမှာဂူဖျားတွေတိဆောက်ခဲ့ပါတယ်နောက်တစ်ခုထပ်ပြောရအောင်ပကံမှာဂူဖျားပေါင်း2000ကျော်ရှိပါတယ်ပကံမှာရှိတယ်ဆိုတော့ there are ဘာတွေရှိရလဲဂူဖျားပေါင်း2000ကျော်ဆိုတော့ over 2000 temples ဘယ်မှာလဲပကံမှာ in Bagan ဒါကြောင့်မို့အားလုံးပေါင်းလိုက်မယ် there are over 2000 temples in Bagan
Bagan မှာဂူဖျားပေါင်း2000ကျော်ရှိပါတယ်။ထိုဖျားတွေကိုအုတ်ခဲတွေနဲ့ပြုလုပ်ထားပါတယ်။ထိုဖျားတွေကိုပြုလုပ်ထားတယ်ဆိုတော့ they are made of ဘာနဲ့ပြုလုပ်ထားတာလဲအုတ်ခဲတွေနဲ့ဆိုတော့ bricks ဒါကြောင့်မို့ they are made of bricks ထိုဖျားတွေကိုအုတ်ခဲတွေနဲ့ပြုလုပ်ထားပါတယ်။ကဲနောက်ထပ်ဘာတွေပြောကြအောင်မလဲ။ဂူဖျားတွေကဘလို့ပုံစံရှိကြလဲဆိုတာလေးကိုပါနည်းနည်းလေးပြောကြည့်အောင်နော်။တချို့ဖျားတွေကမြင့်မားပြီးတော့တချို့ဖျားတွေကသေးငယ်ပါတယ်။တချို့ဖျားတွေကဖြစ်တယ်ဆိုတော့ some are ဘာဖြစ်တာလဲမြင့်မားတယ်ဆိုတော့ tall တချို့ဖျားတွေကတော့သေးငယ်တယ်ဆိုတော့ some are small ဒါကြောင့်မို့ some are tall and some are small တချို့ဖျားတွေကမြင့်မားပြီးတော့တချို့ဖျားတွေကသေးငယ်ပါတယ်။ကဲကမ္ဘာလှည့်ခီးသွားတွေကပကံမှာနေထွက်ချိန်နဲ့နေဝင်ချိန်တွေကိုကြည့်ရတာကြိုက်ကြတယ်။ကမ္ဘာလှည့်ခီးသွားတွေကကြိုက်ကြတယ်ဆိုတော့ tourist like ဘာလို့ကြိုက်ကြတာလဲကြည့်ရတာကြိုက်တယ်ဆိုတော့ to see ဘာလို့ကြည့်တာလဲပကံကနေထွက်ချိန်နဲ့နေဝင်ချိန်ဆိုတော့ the sunrise and sunset in Bagan ဒါကြောင့်မို့အားလုံးပေါင်းကြည့်မယ်ဆိုရင် tourists like to see the sunrise and sunset in Bagan ကမ္ဘာလှည့်ခီးသွားတွေကပကံမှာနေထွက်ချိန်နဲ့နေဝင်ချိန်တွေကြည့်ရတာကိုကြိုက်ကြတယ်။ကောင်းကင်ကိုကြည့်ရတာအလွန်လှပပါတယ်။ကောင်းကင်ကိုကြည့်ရတာဆိုတော့ the sky looks ဘာဖြစ်တာလဲအလွန်လှပတယ်ဆိုတော့ very pretty ဒါကြောင့်အားလုံးပေါင်းရင် the sky looks very pretty ကောင်းကင်ကိုကြည့်ရတာအလွန်လှပပါတယ်။ဒါဆိုရင်နောက်ထပ်ပြောမယ်လူတွေကဓာတ်ပုံများစွာရိုက်ကြတယ်။လူတွေကရိုက်ကူးတာဆိုတော့ people take ဘာကိုရိုက်ကူးတာလဲ many photos ဓာတ်ပုံတွေများစွာရိုက်ကူးတာဆိုတော့ people take many photos လူတွေကဓာတ်ပုံများစွာရိုက်ကြတယ်။အဲ့ဒီမျိုးကဓာတ်ပုံရိုက်ဖို့ကောင်းတဲ့နေရာတစ်ခုဖြစ်တယ်။အဲ့ဒီမျိုးကဖြစ်တယ်ဆိုတော့ it is ဘာဖြစ်တာလဲကောင်းတဲ့နေရာတစ်ခု a great place ဘာလို့ဖို့ကောင်းတာလဲဓာတ်ပုံရိုက်ဖို့ဆိုတော့ for photography ဒါကြောင့်မို့အားလုံးပေါင်းလိုက်ရင် it is a great place for photography အဲ့ဒီမျိုးကဓာတ်ပုံရိုက်ဖို့ကောင်းတဲ့နေရာတစ်ခုဖြစ်တယ်။ကဲပကံမှာနောက်ထပ်ဘာတွေလုပ်လို့ရတာရှိသေးလဲပြောကြည့်အောင်။မင်းကပကံကိုကောင်းကင်ဘောကနေမြင်နိုင်ဖို့မိုးပြန်ဘူပေါင်းတွေကိုလည်းစီးနိုင်ပါတယ်။မင်းစီးနိုင်တယ်ဆိုတော့ you can also ride ဘာကိုစီးနိုင်တာလဲဆိုတော့မိုးပြန်ဘူပေါင်းတွေ a hot air balloon ဘာလို့ဖို့စီးရမှာလဲ to see Bagan from the sky ပကံကိုကောင်းကင်ကနေမြင်နိုင်ဖို့ဒါဆိုရင်အားလုံးပေါင်းလိုက်လို့ရပြီ you can also ride on a hot air balloon to see Bagan from the sky မင်းကပကံကိုကောင်းကင်ဘောကနေမြင်နိုင်ဖို့မိုးပြန်ဘူပေါင်းတွေကိုလည်းစီးနိုင်ပါတယ်နောက်တစ်ခုထပ်ပြောရအောင်ပကံကဗုဒ္ဓဘာသာဝင်တွေအတွက်အထူးကောင်းတဲ့နေရာလေးတစ်ခုဖြစ်တယ်ပကံကဖြစ်တယ်ဆိုတော့သိသွားပြီ Bagan is ဘာဖြစ်တာလဲအထူးကောင်းတဲ့နေရာတစ်ခု a special place ဘယ်သူတွေအတွက်လဲဗုဒ္ဓဘာသာဝင်တွေအတွက် for Buddhists ဒါဆိုရင်တော့ Bagan is a special place for Buddhists Bagan ကဗုဒ္ဓဘာသာဝင်တွေအတွက်အထူးကောင်းတဲ့နေရာလေးတစ်ခုဖြစ်တယ်နောက်ပြီးတော့ဂူဖျားတွေထဲမှာဗုဒ္ဓရုပ်ပွားတော်တွေရှိတယ်ဆိုတော့ there are ဘာရှိတာလဲဗုဒ္ဓရုပ်ပွားတော်တွေရှိတာဆိုတော့ Buddha statue ဘယ်မှာရှိတာလဲ in the temples ဂူဖျားတွေထဲမှာဒါဆိုရင်စာကြောင်းပြည့်စုံလေးရပြီ there are Buddha statues in the temples ဂူဖျားတွေထဲမှာဗုဒ္ဓရုပ်ပွားတော်တွေရှိတယ်အဲ့ဒီကနေစာကြောင်းလေးကိုဆက်ရေးမယ်ဆိုရင်လူတွေကဖျားရှိခိုးရံနဲ့တရားထိုင်ရန်အတွက်လာကြတယ်လူတွေကလာကြတယ်ဆိုတော့ people come ဘာလို့ဖို့လာကြတာလဲ to pray and meditate ဖျားရှိခိုးဖို့နဲ့တရားထိုင်ဖို့ဆိုတော့ people come to pray and meditate လူတွေကဖျားရှိခိုးရံနဲ့တရားထိုင်ဖို့ရန်လာကြတယ်ကဲအဲ့ဒီစာကြောင်းလေးကနေပြီးတော့နောက်ထပ်ဘာဆက်ရည်နိုင်သေးလဲစဉ်းစားကြည့်မယ်တရားထိုင်ဖို့ဘာလို့လာတာလဲအဲ့ဒါကအေးချမ်းတဲ့နေရာတစ်ခုဖြစ်လို့ပေါ့ဒါဆိုရင်ဆက်ရည်ကြည့်မယ်အဲ့ဒါကဖြစ်တယ်ဆိုတော့ it is ဘာဖြစ်တာလဲ a peaceful place
အေဂျင့်ရဲ့နေရာတစ်ခုဖြစ်တယ်ဒီတော့အားလုံးပေါင်းကြည့်မယ် It is a peaceful place အဲ့ဒါကအေဂျင့်ရဲ့နေရာတစ်ခုဖြစ်တယ်နောက်ပြီးတော့ပကံမှာသွားလိုက်မယ်ဆိုရင်မင်းကပကံကိုစပိန်နဲ့ဖြစ်စေ e-bike နဲ့ဖြစ်စေသွားရောက်လေ့လာနိုင်ပါတယ်မင်းကသွားရောက်လေ့လာနိုင်တယ်ဆိုတော့ you can explore ဘာနဲ့သွားမှာလဲစပိန်နဲ့ဖြစ်စေ e-bike နဲ့ဖြစ်စေဆိုတော့ by bicycle or e-bike ဒါဆိုရင်အားလုံးရပြီ you can explore Bagan by bicycle or e-bike မင်းကပကံကိုစပိန်နဲ့ဖြစ်စေ e-bike နဲ့ဖြစ်စေသွားရောက်လေ့လာနိုင်ပါတယ်ကဲနောက်ထပ်ဘာဆက်ပြောရင်ကောင်းမလဲအဲ့ဒီမှာလဲပတ်ဖို့လွယ်ကူတယ်အဲ့ဒီမှာလွယ်ကူတယ်ဆိုတော့ it is easy ဘာလို့ဖို့လွယ်ကူတာလဲလဲပတ်ဖို့ to go around ဆိုတော့ it is easy to go around အဲ့ဒီမှာလဲပတ်ဖို့လွယ်ကူတယ်မင်းအနေနဲ့မြင်းလဲလဲစီးလို့ရတယ်မင်းအနေနဲ့စီးနိုင်တယ်ဆိုတော့ you can also take ဘာစီးမှာလဲမြင်းလဲဆိုတော့ a horse cart ride ဒါဆိုရင်အားလုံးပေါင်းလို့ရပြီ you can also take a horse cart ride မင်းအနေနဲ့မြင်းလဲလဲစီးလို့ရပါတယ်ဒါဆိုရင်ပကံနဲ့ပတ်သက်ပြီးတော့ဘာလေးတွေထပ်ပြောစရာရှိသေးလဲဒေသခံတွေအကြောင်းပြောကြမယ်ဒေသခံတွေကပေါ်ရွေပါတယ်ဒေသခံတွေကဖြစ်တယ်ဆိုတော့ the local people are ဘာဖြစ်တာလဲပေါ်ရွေတာ friendly အားလုံးပေါင်းလိုက်ရင်တော့ the local people are friendly ဒေသခံတွေကပေါ်ရွေပါတယ်နောက်ထပ်လည်းသူတို့အကြောင်းကိုပဲဆက်ပြောကြည့်မယ်ဒေသခံတွေကဘာတွေရောင်းလဲဆိုတာဆက်ပြီးတော့ပြောရအောင်သူတို့ကအစားအစာနဲ့အမှတ်တရပစ္စည်းတွေကိုရောင်းကြတယ်သူတို့ကရောင်းနေဆိုတော့ they sell ဘာတွေရောင်းတာလဲအစားအစာနဲ့အမှတ်တရပစ္စည်းဆိုတော့ food and souvenir စားကြောင်းပြည့်စုံကတော့ they sell souvenirs and food သူတို့ကအစားအစာနဲ့အမှတ်တရပစ္စည်းတွေကိုရောင်းကြတယ်နောက်ထပ်ပကံနဲ့ပတ်သက်ပြီးတော့ပြောစရာတွေဘာတွေကျန်သေးလဲပကံကလဲပတ်ဖို့ကောင်းတဲ့နေရာတစ်ခုဖြစ်တယ်ပကံကဖြစ်တယ်ဆိုတော့သိသွားပြီ Bagan is ဘာဖြစ်တာလဲနေရာကောင်းတစ်ခု a nice place ဘာလို့ဖို့နေရာကောင်းလဲလဲပတ်ဖို့ဆိုတော့ to visit ဒါဆိုရင်အားလုံးသိသွားပြီ Bagan is a nice place to visit Bagan ကလဲပတ်ဖို့ကောင်းတဲ့နေရာတစ်ခုဖြစ်တယ်ပကံမှာဘာတွေလေ့လာနိုင်လဲမင်းကသမိုင်းကြောင်းနဲ့ရှင်းကျေးမှုတွေကိုလေ့လာနိုင်တယ်မင်းကလေ့လာနိုင်တယ်ဆိုတော့ you can learn ဘာကိုလေ့လာတာလဲသမိုင်းကြောင်းနဲ့ရှင်းကျေးမှုတွေဆိုတော့ about history and culture ဒါဆိုရင်သိသွားပြီ you can learn about history and culture မင်းကသမိုင်းကြောင်းနဲ့ရှင်းကျေးမှုတွေကိုလေ့လာနိုင်တယ်မင်းအနေနဲ့စိတ်အပန်းဖြေနိုင်ပြီးတော့ရှုခင်းတွေကိုလည်းနှစ်သက်နိုင်တယ်မင်းကစိတ်အပန်းဖြေနိုင်တယ်ဆိုတော့ you can relax ပြီးတော့ရှုခင်းတွေကိုနှစ်သက်နိုင်တယ်ဆိုတော့ and enjoy the scenery ဒါဆိုရင်အားလုံးပေါင်းလိုက်မယ် you can relax and enjoy the scenery မင်းအနေနဲ့စိတ်ပန်းဖြေနိုင်ပြီးတော့ရှုခင်းတွေကိုလည်းနှစ်သက်နိုင်တယ်ကဲနောက်ဆုံးအနေနဲ့ပကံနဲ့ပတ်သက်ပြီးတော့ဗာပြောစရာကြံသေးလဲပကံကမြန်မာပြည်ရဲ့ယတနာတစ်ပါးဖြစ်တယ်ပကံကဖြစ်တယ်ဆိုတော့ Bagan is ဘာဖြစ်တာလဲယတနာတစ်ပါးဆိုတော့ a treasure ဘယ်မှာလဲမြန်မာပြည်မှာ in Myanmar ဒါဆိုရင်အားလုံးသိပြီ Bagan is a treasure in Myanmar Bagan ကမြန်မာပြည်ရဲ့ယတနာတစ်ပါးဖြစ်တယ်ကဲအခုဆိုရင်တော့ Bagan မြို့အကြောင်းကိုမြန်မာလိုတွေးပြီးတော့အင်္ဂလိပ်လိုရေးပြသွားတာဖြစ်ပါတယ်တငယ်ချင်းကအင်္ဂလိပ်စာကိုတစ်လအတွင်းမှာအမြန်ဆုံးနဲ့တိုးတက်အောင်လေ့လာခြင်းနဲ့ဆိုရင်တော့အခုဗီဒီယိုလေးကိုမဖြစ်မနေဝင်ပြီးတော့ကြည့်ဖို့တိုက်တွန်းပါတယ်ဒီဗီဒီယိုလေးထဲမှာတစ်လအတွင်းအများကြီးတိုးတက်ဖို့ substory ဘယ်လိုလုပ်ရမလဲဆိုတာတွေကိုသိချရှင်းပြထားပါတယ်ကဲဒါဆိုရင်တော့အခုဗီဒီယိုလေးကဒီလောက်ပါပဲ See you all again in the next video. Bye bye everyone.